ဒီနေ့လည်းမလဲ။ဒါတော့ဒီနေ့လည်းကြလို့ဆိုတာ။ဒီလိုပြေးကံပြီးတောင်းတာကြည့်။အမောင်ကြီးကဟဲ့။နိုင်ရော်လေးကလေးကခံ